မြန်မာနိုင်ငံဆိုင်ရာအာဆီယံထူးကိုယ်စားလှယ်တဲ့အလွန်ခီယိုခစ်တဟောင်းရဲ့ပထမဦးဆုံးအကြိမ်မြန်မာပြည်ခီးစံမှာအာဆီယံပုံသဘောတူညီချက်၅ရက်နဲ့ငြိမ်းချမ်းရေးဆိုင်ရာကိစ္စတွေကိုထည့်သွင်းဆွေးနွေးခဲ့တယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ပါတယ်။ဇန်နဝါရီလ10ရက်နေ့မှာအာဆီယံထူးကိုယ်စားလှယ်ကစစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်အပါအဝင်အပြည့်ရဲ့ထိုးတိုင်းသားလက်နက်ကိုင်အဖွဲ့စည်း9ဖွဲ့နဲ့ပြည်ထောင်စုဝန်ကြီးဒုတိယဗိုလ်ချုပ်ကြီးရာပြည့်တို့ကိုနေပြည်တော်မှာတီးခြားတွေ့ဆုံခဲ့တာပါ။စစ်ကောင်ဆောင်နဲ့တွေ့ဆုံမှုမှာတော့မြန်မာနိုင်ငံအနေနဲ့အာဆီယံဘုံသဘောတူညီချက်၅ရက်အပေါ်စစ်ကောင်စီကချမှတ်ထားတဲ့ရှေ့လုပ်ငန်းစဉ်တွေနဲ့ချိန်ညှိပြီးအကောင့်ထဲဖော်ဆောင်နေတဲ့အခြေအနေတွေကိုဆွေးနွေးခဲ့ကြတယ်လို့ထုတ်ပြန်ချက်မှာဖော်ပြပါတယ်။ဒါအပြင်မြန်မာနိုင်ငံအနေနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးရေးကိစ္စရပ်တွေမှာအပြည့်အဝပူးပေါင်းနေမှု2024ခုနှစ်အာဆီယံအလှည့်ကျဥက္ကဋ္ဌအဖြစ်တာဝန်ထမ်းဆောင်တဲ့အချိန်မှာဦးစားပေးအကောင့်ထဲဖော်မဲ့လုပ်ငန်းတွေကိုလည်းဆွေးနွေးခဲ့ကြတာဖြစ်ပါတယ်။အပြည့်ရထိုးခုနှစ်ဖွဲ့နဲ့အာဆီယံအထူးကိုယ်စားလှယ်တို့တွေ့ဆုံမှုမှာတော့အာဆီယံဘုံသဘောတူညီချက်၅ရက်မြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးလုပ်ငန်းဆိုင်ရာကိစ္စတွေနဲ့လူသားချင်းစာနာထောက်ထားမှုအကူအညီပေးရေးဆိုင်ရာကိစ္စရပ်တွေကိုဆွေးနွေးခဲ့တာပါ။ပြည်ထောင်စုဝန်ကြီးဒုတိယဗိုလ်ချုပ်ကြီးရာပြည့်ကတော့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေနဲ့ငြိမ်းချမ်းရေးတွေ့ဆုံဆွေးနွေးမှုအခြေအနေတွေကိုအာဆီယံအထူးကိုယ်စားလှယ်နဲ့တင်ပြခဲ့ပြီးကြန့်ရှိတဲ့ဆွေးနွေးမှုတွေမှာအပြည့်ရခုနှစ်ဖွဲ့နဲ့အလားတူဆွေးနွေးချက်တွေဖြစ်ပါတယ်။မြန်မာအရေးလေးလာတုံသက်သူဒေါက်တာလှကျော်စောကစစ်တပ်အနေနဲ့အလျှော့ပေးဖို့စိတ်ကူးရှိပုံမရသေးပဲလာဟုတ်ကိုစလဲလာရောက်မှုကလည်းလုံယိုးလုံစင်ဖြစ်တဲ့အတွက်မြန်မာအရေးမှာထူးခြားလာမှာမထင်ဘူးလို့တုံသက်ပါတယ်။အခုချိန်ထိကတော့စစ်တပ်ကတိတ်ရိုင်းနဲ့ဘေးပုံမရသေးဘူး။အထူးသဖြင့်ဒီထိတ်တီးကောင်းဆောင်တွေပေါ့ဗျာ။အဲသူတို့ကအာဏာခွဲဝေပေးဖို့ပဲဖြစ်ဖြစ်အဲသူတို့ရထားတဲ့အခွင့်အရေးတွေကိုလျှော့ဖို့ပဲဖြစ်သူတို့ခုထိစိတ်ကူးရှိပုံမရသေးဘူး။ဒါကြောင့်မလို့ဘာမှတိတ်ထုတ်လူချာချာရှိလာမယ်မထင်ဘူး။ဟိုလာဦးဟိုနေ့ကတော့ဘာကိုစလဲကတော့သူကလာလိလာတာပဲဖြစ်မှာပေါ့ဗျာ။ဒါလုံယုံလုံထင်မှာပဲ။အဲတောင်းဝင်သိရပြီဆိုရင်တော့သူကအဲ့ဒီအခြေအနေကြီးသိဖို့လိုတာ။ဒါကြောင့်လာလိလာဖြစ်ပါလိမ့်မယ်။အာဆီယံအနေနဲ့မြမအရေးနဲ့ပတ်သက်ပြီးအာနာသိန်းနဲ့2021ခုနှစ်ဧပြီလမှာစစ်ကောင်းဆောင်ကိုတိုင်လက်မှတ်ရေးထိုးခဲ့တဲ့ဘုံသဘောတူညီချက်၅ရက်ကိုလက်တွေ့အကောင့်ထည့်ဖို့ဖို့ချမှတ်ခဲ့ပါတယ်။ဘုံသဘောတူညီချက်၅ရက်မှာဖန်ဆီးထားတဲ့နိုင်ငံကောင်းဆောင်တွေနဲ့နိုင်ငံရေးအကျဉ်းသားတွေကိုပြန်လွှတ်ပေးဖို့အကြမ်းဖက်ဖြေရှင်းမှုတွေရပ်ဆိုင်းဖို့သက်ဆိုင်ရာအစုအဖွဲ့အားလုံးနဲ့တွဲဆုံဆွေးနွေးဖို့လူသားချင်းစာနာထောက်ထားမှုအကူအညီတွေပေးဖို့စတဲ့အချက်တွေပါဝင်ပါတယ်။အာဆီယံအလှည့်ကျဥက္ကဋ္ဌအဖြစ်တာဝန်ယူရတဲ့နိုင်ငံတွေရဲ့အထူးကိုယ်စားလှယ်တွေဟာ၃နှစ်နီးပါးကြိုးပမ်းခဲ့ကြပြီးမယ်စစ်ကောင်စီဘက်ကတော့အဲ့ဒီဘုံသဘောတူညီချက်တွေကိုမလိုက်နာခဲ့ပါဘူး။ဒါကြောင့်အာဆီယံထိပ်သီးအစည်းအဝေးနဲ့နိုင်ငံခြားရေးဝန်ကြီးအစည်းအဝေးတွေမှာမြန်မာနိုင်ငံကိုယ်စားပြုအဖြစ်စစ်ကောင်စီထိပ်ပိုင်းကိုယ်စားလှယ်တွေကိုတက်ရောက်ခွင့်တားမြစ်ထားတာဖြစ်ပါတယ်။စစ်ကောင်စီအနေနဲ့တိုက်ပွဲမဖြစ်တဲ့အပြည့်ရထိုးတိုင်းဒေသလက်နက်ကိုင်အဖွဲ့တွေနဲ့တငြိမ်းချမ်းရေးဆွေးနွေးမှုရှိပေမဲ့လက်ရှိတိုက်ပွဲဖြစ်ပွားနေတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့စည်းတွေအပါအဝင် NUG PDF တို့နဲ့ငြိမ်းချမ်းရေးဆွေးနွေးနိုင်ခြင်းမရှိပါဘူး။